Hello အားလုံးပဲမင်္ဂလာပါခင်ဗျာဆိုတော့မနေ့ပြန်မနက်ပေါ့နော်မန်ဒေးမနက်မှာဆိုလို့ရှိရင်လေWorld Cupပွဲစဉ်တွေအုပ်စုပွဲစဉ်တွေရှင်ပြိုင်ကစားဖို့ရှိပါတယ်ဆိုတော့ထုံးစံအတိုင်းကျွန်တော်ဒီဗီဒီယိုလေးမှာ free ပွဲစဉ်တစ်ပွဲအဖြစ်ကျွန်တော် New Zealand အသင်းနဲ့ Egypt အသင်းရဲ့ပွဲစဉ်ကိုသုံးသပ်ပြီးတော့ရွေးချယ်တင်ဆက်ပေးသွားမှာလည်းဖြစ်ပါတယ်ဆိုတော့မနေ့ကတော့ကျွန်တော် live play နားခဲ့တယ်ပေါ့နော်အကြောင်းမျိုးကြောင့်ကျွန်တော် live play မတက်ဖြစ်ခဲ့ဘူးတိုးတော့မှပွဲစဉ်မှာတော့ဂျပန်ဘော်ရီနဲ့နယ်သာလန်ဂိုးပေါ်ကတော့ဒါ okay သွားခဲ့ပြီပေါ့နော်မန်ဘာနှစ်ပွဲစလုံးကတော့ all win နဲ့ okay သွားခဲ့ပါတယ်ဆိုတော့ရှေ့ရက်က live တွေမှာဆိုလို့ရှိရင်လည်းကျွန်တော်ဒါ9ရက်ဆက်ပေါ့နော် okay ခဲ့တာမျိုးရှိတယ်လက်ရှိချိန်မှာတော့ကျွန်တော်ဒါ free ပွဲစဉ်တွေရောမန်ဘာပွဲစဉ်တွေရောကတော့ဒါ all win နေနဲ့အတူဒါ6ရက်ဇက်တိုက်ပေါ့နော်ဒါ okay ခဲ့တာမျိုးရှိတယ် plus တွေနေတိုင်းဒီပါထွက်နေတာမျိုးရှိတယ်ပေါ့နော်ဆိုတော့စူးစမ်းပေးရတဲ့အတွက်လည်းကိုညီကိုတွေအဆင်ပြေကြလိမ့်မယ်လို့ထင်ပါတယ်ဆိုတော့ဆက်ပြီးတော့လာမယ့်ပွဲစဉ်တွေ World Cup ပွဲစဉ်တွေမှာလည်းအပေါင်းတွေစတိုက်ထွက်အောင်ကျွန်တော်ဆက်ပြီးတော့စူးစမ်းပေးသွားမှာလည်းဖြစ်ပါတယ်။ Okay ဆိုတော့ကျွန်တော်ဒီနေ့ပွဲစဉ်လေးကိုချင်းကပ်ကြည့်လိုက်အောင်ပေါ့နော်။ဆိုတော့ New Zealand နဲ့ဒီ Egypt အသင်းပေါ့နော်။နှစ်သင်းကြားထဲမှာတော့ Warren King အရာကောဒါ line net အရာလူစင်းဖွဲ့စည်းမှုအရာကောကွာဟချက်ကတော့ကွာခြားချက်လေးတော့ရှိတယ်။ Egypt အသင်းကတော့စစရရပို့ပြီးတော့တာလွန်တဲ့အသင်းအဖြစ်တော့ရှိနေပါတယ်။ဆိုတော့ဒီအုပ်စုထဲမှာကလည်းအဖွင့်ပွဲစဉ်တွေမှာတရေပွဲစဉ်တွေဖြစ်ခဲ့တဲ့အတွက်ကိုရမှတ်တမှတ်ကိုစီနဲ့နောက်တစ်ဆင့်ကိုဘယ်အသင်းတွေကတက်သွားမလဲဆိုတာကခံမှန်းခတ်ပါတယ်ဆိုတော့နာမည်ကြီး Belgium အသင်းကလည်းအဖွင့်ပွဲစဉ်မှာ Egypt နဲ့တည်ကြခဲ့တာကြောင့်ရမှတ်တမှတ်စီပဲရရှိထားတဲ့ Egypt goal Belgium ရောပြီးတော့ဒါ Iran နဲ့ New Zealand ပွဲစဉ်မှာဆိုလို့ရှိရင်တစ်ဖက်နှစ်ကိုတည်ကြခဲ့ပြီးတော့ရမှတ်တည်တမှတ်စီတာရရှိထားတာဖြစ်တဲ့အတွက်ကိုဒါဒီအုပ်စုကတော့တော့ရှေ့ရပြောသလိုလက်ကျန်ပွဲစဉ်တွေမှာအမှားခံလို့မရတော့ဘူးအမှားခံတဲ့အသင်းကတော့ဒါအုပ်စုကနေလှည့်ပြန်ရမှာလည်းဖြစ်ပါတယ်ပြီးတော့ဒီအုပ်စုထဲမှာဆိုလို့ရှိရင်တော့ဒါ New Zealand ကအင်အားအနည်းဆုံးဆိုပေမဲ့လည်း Iran လိုမျိုးဒါကမ္ဘာအဆင့်ပေါ့နော်သူ့ထက်60လောက်မြင့်တဲ့ Iran ကကမ္ဘာအဆင့်20မှာရှိရပေါ့နော်ဒီအသင်းကိုနှလုံးသွင်းပြပြီးတော့တူတူဆိုပြီးတော့ဒါကစားပြသွားခဲ့တာတွေကိုကြည့်မယ်ဆိုလို့ရှိရင် Egypt အတွက်ကလည်း New Zealand နဲ့တွဲဆုံနေဆိုပေမဲ့ဒါလွယ်ကူမဲ့ပွဲစဉ်တော့မဟုတ်ဘူးပြီးတော့ World Cup ဆိုတဲ့အတိုင်းပဲအသင်းတိုင်းမှာကမျှော်လင့်ချက်ကိုစီရှိနေတာဖြစ်တဲ့တော့ပေါ့နော်လက်ကျန်ပွဲစဉ်တွေကတော့တော်တော်လေးကိုအရေးကြီးတယ်ဆိုတော့တစ်ဖက်မှာဒါဘယ်ဂျီယန်အနေနဲ့ကအီရန်နဲ့တွေ့နေတာမျိုးရှိတဲ့အတွက်ကိုဆိုတော့ Egypt အနေနဲ့ New Zealand ကိုသာအနိုင်ရရှိခဲ့မယ်ဆိုလို့ရှိရင်တော့နောက်ဆုံးကစားမဲ့ပွဲစဉ်မှာဒါအီရန်နဲ့ကစားရမှာဖြစ်တဲ့အတွက်ကို New Zealand ကိုအနိုင်ရရှိခဲ့မယ်အီရန်ကိုကြော်ဖြတ်နိုင်ခဲ့မယ်ဆိုလို့ရှိရင်တော့ Egypt အနေနဲ့ကမ္ဘာဖလားအုပ်စုကနေပြီးတော့ကြော်လွန်ပြီးတော့ပေါ့နော်ရှုံးထွက်အဆင့်တွေကိုဒါတက်ရောက်နိုင်မှာလည်းဖြစ်တဲ့အတွက်ကိုEgypt လက်ရွေးစင်အသင်းအတွက်ကလည်းမှတ်တမ်းကောင်းအသစ်ရေးထိုးနိုင်မှာဖြစ်တဲ့အတွက်ဒီပွဲစဉ်ကသူတို့အတွက်အရေးကြီးပါတယ်ဆိုတော့ New Zealand အသင်းနဲ့ပွဲစဉ်မှာသာ Egypt အနေနဲ့ခြေချော်ခဲ့မယ်ဆိုလို့ရှိရင်တော့ Iran ပွဲစဉ်ကလည်းခက်ခဲအောင်ပါပဲပွင့်လင်းပြောရရင် Iran နဲ့ဒီ Egypt နဲ့ဆိုလို့ရှိရင်တော့မှ Iran ကတော့ Egypt ထက်စားလို့ရှိရင် Warren King ပုံမြင့်တဲ့အတွက်ကိုပေါ့နော် Iran နဲ့ပွဲစဉ်ကလည်း Egypt အတွက်ကျင်းတွေပေါက်ခက်ခဲမယ်ဆိုတော့ဒီလိုပွဲစဉ်မျိုးမှာ Egypt အနေနဲ့ရမှတ်3မှတ်ကိုအပြေအဝရယူထားဖို့တော့လိုအပ်ပါတယ်ဆိုတော့ရှေ့ကပြောလို့လူချင်းစုဖွဲ့မှုအရာကြည့်မယ်ဆိုလို့ရှိရင်လည်းဒါခရစ်ဦးဆောင်လာမယ်ပေါ့နော်ဒါ New Zealand ထက်စားလို့ရှိရင်တော့ Umama Mosh တို့ Kinsala တို့ Zico တို့Trasigat တို့ခြားသောကစားသမားတွေပေါ့နော်ရှိနေတဲ့ Egypt ကတော့ပို့ပြီးတော့တောင့်တင်းတယ်လို့ကျွန်တော်တို့ဒါယူဆလို့ရတယ်သုံးသပ်လို့ရမှာလည်းဖြစ်ပါတယ်ဆိုတော့ကျွန်တော်ကျေးတန်းတွေဘက်ကိုဆက်သွားကြည့်ရအောင်ဆိုတော့လက်ရှိမှာ Egypt ကနေပြီးတော့ New Zealand ကို 1+20ကိုပေါင်းကြီးအရတော့ 2-60 နဲ့80ပတ်ချလဲအကျော်ပေးလာပါတယ်ဖွင့်လှစ်ပေးလာပါတယ်ဆိုတော့ဒီကျေးတန်းတွေအရာကြည့်မယ်ဆိုလို့ရှိရင်တော့ Egypt အသင်းရဲ့အကျော်ပေးမှုကဒါ fair ဖြစ်တယ်မျှတတယ်လို့တော့ဒါယူဆလို့ရပါတယ်ဘာလို့လဲဆိုတော့ကျွန်တော်တို့အဖွင့်ပွဲစဉ်မှာ Egypt ထက် Warren King နည်းနည်းလေးပို့ပြီးတော့တာတဲ့ Iran အနေနဲ့ New Zealand နဲ့တွဲဆုံမှုမှာဒါ level အရှုံးဆိုတာမျိုးပေါ့နော် level 100အကျော်ပေးခဲ့တာနဲ့နှိုင်းယှဉ်မယ်ဆိုလို့ရှိရင် Egypt ရဲ့လက်ရှိ New Zealand ပေါ်အကျော်ပေးမှု 1+20 ဆိုတာကတော့ဒါ fair ဖြစ်တယ်လို့ကျွန်တော်ယူဆရမှာလည်းဖြစ်ပါတယ်ဆိုတော့ကျွန်တော် friendly match တွေမှာကျွန်တော်ကြည့်မယ်ဆိုလို့ရှိရင်လည်း New Zealand အသင်းကိုဒါ Warren King 50ဝန်းကျင်လောက်ကချီလီက 1+80 အကျော်ပေးခဲ့တယ်သို့တော့အဲ့ဒီခြေတန်းနဲ့ဒါကျင်းမအောင်ပဲနဲ့ New Zealand ကတော့မှဒီချီလီပေါ့နော်ချီလီကိုအနိုင်ရရှိဂိုးပြတ်အနိုင်ရရှိခဲ့တာမျိုးရှိတယ်ပေါ့နော် sorry ခုနကကျွန်တော်ပြောတာချီလီပေါ့နော်ချီလီကဒီ New Zealand ကို 1+80 ပေးပြီးတော့ကျင်းမအောင်လို့ပေါ့နော်ဆိုတော့ဒီလိုအနေအထားမှာချီလီနဲ့ကျွန်တော် Egypt ရဲ့ခြေတန်းအရနှိုင်းယှဉ်ကြည့်မယ်ဆိုလို့ရှိရင် Warren King အရ Egypt ကနည်းနည်းမြင့်နေဆိုပေမဲ့ခြေတန်းအရတော့အရင်ကြီးတော့ကွာမလို့ပေါ့နော်ဒီလိုအနေအထားမှာ Egypt အနေနဲ့လက်ရှိအကျော်ပေးမှု 1+20 ဆိုတာကတော့ကျွန်တော်ဒါလက်ခံလို့ရတဲ့အခြေအနေမျိုးမှာရှိပါတယ်ပြီးတော့ကျွန်တော်ရှေ့ရပြောလို့ပေါ့နော် New Zealand ဒီအုပ်စုထဲမှာဒါ Warren King အရာရောဒီအသင်းရဲ့စုဖွဲ့မှုအရာရောအားနည်း
ဆုံးအသင်းလို့ကျွန်တော်ယူဆထားတာဖြစ်တဲ့အတွက် Egypt အနေနဲ့ကတော့ဒီပွဲစဉ်မှာဒီအနေဆုံးတော့သူ့အနေနဲ့ဒါတရေပေါ့နော်ဒါကြေးတဲ့အင်အားဆိုလို့ရှိရင်တော့ဒါတရေကန်လို့တော့မရဘူးပေါ့နော်3မှတ်ကိုပြေဝရယူရမယ်အခြေအနေမျိုးမှာရှိပါတယ်ဒါကြောင့်လဲ1+30 ဆိုတဲ့ sorry 1+20 ဝန်းကျင်ပေါ့နော်ချိုးသောကြောပေးမှုတွေမှာတော့30ဖြစ်ကောင်းဖြစ်လိမ့်မယ်ပေါ့နော်ဆိုတော့1+20 ဆိုတဲ့အကြောပေးမှုမှာမျှတတာဖြစ်တဲ့အတွက် Egypt အသင်းနဲ့ရင်ခုန်သင်းတဲ့ပွဲစဉ်တစ်ပွဲလို့တော့ကျွန်တော်ကတော့မြင်ပါတယ်ပြီးတော့ဂိုးပေါင်းကြီးကကျွန်တော်တစ်ချက်ကြည့်မယ်ဆိုလို့ရှိရင်တော့ဂိုးပေါင်းကြီး2-60အရာကြည့်မယ်ဆိုရင်တော့ဒါပထမဒီအီရန်နဲ့နယူးဇီလန်နဲ့ပွဲစဉ်တုန်းက2-30ပဲပေးခဲ့တယ်အဲ့ဒီတော့မှတ်မှတ်ရကျွန်တော် live မှာဒီဂိုးပေါင်းကြီးကပြော့မနေဘူးပေါ့နော်ဂိုးပေါ်နဲ့ရင်ခုန်သင်းတယ်ဆိုပြီးကျွန်တော်ဂိုးပေါ်ရွေးချယ်ပေးခဲ့တယ်အဲ့ဒီပွဲစဉ်မှာလည်းအီရန်နဲ့နယူးဇီလန်အတူတူကြပြီးတော့ဂိုးပေါ်သွားခဲ့တယ်ပေါ့နော်လက်ရှိမှာလည်းဒါအီဂျစ်နဲ့ဒီနယူးဇီလန်ပွဲစဉ်မှာ2-60ဆိုတာကတော့ဂိုးပေါင်းကြီးရကြည့်မယ်ဆိုရင်တော့ပြင်းရှားတဲ့ဘက်ကိုသွားတယ်ပေါ့နော်မျှတတယ်လက်ခံလို့ရတယ်လို့ကျွန်တော်ယူဆတယ်ပေါ့နော်ဒါပေမဲ့ဒီနေ့ပွဲစဉ်မှာတော့ကျွန်တော်တို့ဒါနယူးဇီလန်လည်းဂိုးရရှိဖို့ရုန်းကန်လာမယ်ဆိုပေမဲ့လည်းပေါ့နော်အီဂျစ်ရဲ့ခံစစ်ကိုကျော်လွှားဖို့တော့ခက်ခဲအောင်မယ်လို့တော့ကျွန်တော်ထင်တယ်အီရန်နဲ့ပွဲစဉ်မှာဂိုးပေါ်လို့အီဂျစ်နဲ့ပွဲစဉ်မှာဂိုးပေါင်းကြီးလေးကပြား30လောက်ပို့ပြီးတော့ပေးထားတယ်လို့ယူဆတယ်ပေါ့နော်ကြောင့်ဒီပွဲစဉ်မှာတော့ဒါကျွန်တော်တို့ body အီဂျစ်ကိုအဓိကထားပြီးတော့ကြိုက်တယ်ပေါ့နော်ရွေးချယ်ပေးနေတာမျိုးရှိတယ်ဂိုးပေါင်းကတော့ပပလေးအနေနဲ့ brother တို့အကြိုက်တူရင်တော့ကိုပေါင်းအောက်လေးကိုပလေးရင်ခုန်တင်တယ်လို့တော့ကျွန်တော်တို့မြင်ပါတယ်ဒါကတော့ဒီပွဲစဉ်ပေါ်ကျွန်တော်ရဲ့အမြင်30ချက်လေးပဲဖြစ်ပါတယ်ချက်ရှိနေတဲ့ပွဲစဉ်တွေကိုတော့ကျွန်တော် member group မှာတင်ဆက်ပေးသွားမှာလည်းဖြစ်ပါတယ် member နံပါတ်လေးလည်းချပေးထားပါတယ်ခင်ဗျအားလုံးပဲအဆင်ပြေကြပါစေကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ